ကဘာပေါ်မှာလူကြိုက်များဆုံးနဲ့အသုံးများဆုံးကျောပိုးအိတ်လေးနဲ့အတူတခြားနာမည်ကြီး branded အိတ်လေးတွေလည်းမမေတို့စီမှာ install ရနေပါပြီ။ကဘာနံပါတ်2လူကြိုက်များဆုံးစာရင်းဝင်တဲ့ The North Face ကျောပိုးအိတ်လေးကတော့ခီးသားဝါသနာရှင်တွေကျောင်းသားကျောင်းသူတွေနဲ့ရုံးသမားတွေကြားထဲမှာအကျန်းကန်မှုတက်တောက်ရှိမှုတို့ကြောင့်အရန်ကိုနာမည်ကြီးပြီးရေပန်းစားတဲ့ကျောပိုးအိတ်လေးဖြစ်ပါတယ်။စွမ်းအပြည့်နဲ့ sporty look ကိုသွားချင်တဲ့သူတွေကျင်သမားကစားသမားတွေအတွက်အန်နာအာမလွယ်အိတ်လေးကချွေးစုခန္ဓာကြောင့်အကစားသမားတွေအတွက်အကြိုက်တွေ့စေမှာပါအကျန်းခံပြီးတော့တက်တာအရှိဆုံးဖြစ်ရမယ်ဆိုတဲ့ Avenger လေးအတွက်outdoor လွယ်အိတ်လေးလည်းရှိပါတယ်။ကြည့်လိုက်တဲ့ဒီဇိုင်းလေးနဲ့ style ကြပြီးတော့ fashion ကြဒီဇိုင်းကိုမှသဘောကျတဲ့သူတွေအတွက် top 10စာရင်းဝင်ဖြစ်တဲ့ Forever အိတ်ကလေးကတည်တော်ပါတယ်။ gadget တွေ laptop တွေကိုစိတ်ဆက်လက်သက်သဲဖို့အတွက် tom လေးနဲ့ pro အိတ်လေးလည်းရှိပါတယ်။ယူရှင်းတဲ့ဒီဇိုင်းဖြစ်ပြီးတော့အကျန်းခံတဲ့ Japan style လေးနဲ့ထုတ်လုပ်ထားတဲ့ analog ဘက်လေးတွေက quality ကောင်းပြီးတော့ကျောင်းသားကျောင်းသူတွေနဲ့တင်နန်းသားတင်နန်းသူတွေအတွက်အသင့်တော်ပါတယ်။ Puma brand ကိုသဘောကျတဲ့လူလေးတွေအတွက်လည်း Puma backpack လေးရှိပါတယ်